ဖြစ်ရှင်တဲ့ဆန္ဒကိုလည်းဖြည့်ဆည်းပေးတဲ့အဖေနဲ့မျိုးလည်းကျေးဇူးတင်ပါတယ်လို့ဒီနေ့ကနေပြီးတော့ကျေးဇူးတင်တာပြောကြပါတယ်ဒီငရင်ဘေးဟာရှေ့ကဆက်နှစ်ပေါင်း3-4နှစ်ကြုံခဲ့ရတဲ့ဘေးဆိုးတွေရဲ့ကလနာကဖြစ်ပြီးတော့ဘုံလဲကြကဆုံးရှုံးရမယ့်ဘေးအန္တရာယ်မဖြစ်ပါစေနဲ့ရုပ်ဝတ္ထုများပွန်ဖြိုးတိုးတက်စီးပင်လာသလိုစိတ်ဓာတ်ရေးရာနဲ့ဒရက်မဲ့ဟလာရည်ကျင်းမှုဒရက်မဲ့ပစ္စည်းများပြန်လဲဖွံ့ဖြိုးနိုင်ဖို့အတွက်အချက်ပေးခေါင်းလောင်ထိုးလိုက်တဲ့အချက်ပေးတံဖြစ်ပါစေဒီအတွက်เนาะအားလုံးကျွန်တော်တို့မန္တလေးမှာတကယ်ကိုရန်နာဘုံနေပြီးတော့ခစ်ကလေးကမြန်မာဟေ့ရလို့စံပြုတ်ရတဲ့ရတ်မဲ့ယဉ်ကျေးမှုအမှုပညာတွေပြန်လဲစီပင်ထွန်းကားပါစေကူညီမျှဝေပေးကမ်းနိုင်ပါစေလို့ဆုတောင်းရင်းကုန်းချုပ်ပါတယ်ရှေ့ဘဝကိုဒီလိုဘယ်လိုမျိုးဆက်ဆက်သွားရမယ်အမမှန်ကိုဘယ်လိုခွဲခြားမယ်သင်ကြားပေးတဲ့ဒေါက်တာရှင်ဦးလာကိုလည်းကျေးဇူးတင်ပါတယ်ဖြစ်ရှင်တဲ့ဆန္ဒကိုလည်းဖြည့်ဆည်းပေးတဲ့အဖေနဲ့မျိုးလည်းကျေးဇူးတင်ပါတယ်လို့ဒီနေ့ကနေပြီးတော့ကျေးဇူးတင်တာပြောကြပါတယ်